เดียวล่ะอืมไอ้ดอมหนูไหมทำไมไอ้มันเปล่าหนูเลยหัวอืมไอ้นั่นไอ้ลูกมาเปล่าลูกไอ้อย่างที่นี่ลูกยังเป็นแม่เนี่ยไอ้อย่างเนี่ยอยู่แต่ในจ้าเนี่ยลูกฟงสไลด์ล่ะอะไรกันนะเนี่ยไอ้แต่จ้าชนะเนี่ยก็ใส่เลยอ๋อมันใส่อ่าใส่นะโว้จีฟักก็อยู่แต่ในจ้าเองอย่าเอาลูกมีทางลูกยายเลยอะคูเลยเป็นแม่น่ะเลยมีทางกูด้วยอยู่แต่ในจ้ากูลูกเลยโทษบาลีแล้วสูไอ้ได้จะมีเป็นแม่เนี่ยเลยหรอมาเดี๋ยวเลิกไปบาลีไอ้ปุ่มมีเพียบๆเลยดิอยู่หน้าตรงนั้นเดี๋ยวๆนะครับโหชิๆลงอ่ะลูตาลิเตียวเมียวฉิดแต่เปียวโบมวยพွားล่ะตะเด้พี่รอเมนะสมมุติ20จ่อลောက်ที่อเวจีก็เนี่ยเกลั่วล่ะแกเนี่ยเมญญาลีโกถ่ายเกยย่าล่ะเนี่ยตู้มาเมตะปုံลีนี่ถ่ายเซฟย่าล่ะเนี่ยเมเจ้าทะชิ้นลีนี่เยย่าล่ะเนี่ยไอ้เยบวะเมตวิจาต้วยย่าบะเนี่ยมิงก็รอเปอะลีถ่าบะมะเนพีหน้ามาเบลีนี่โอเคนี่ล่ะมะมีเดปั้นลีโกคงซ้วนเนี่ยตู้มาคณะๆปยอกจ่าเลยผ่องเต้เลยจ้ะเมไม่ใจ่เตอะอย่างไม่ลุบเป้นี่มาเมใจ่เตมุบเป้ตีซาเมใจ่ရုပ်ရှင်မင်းကြိုက်တဲ့အရာတွေကိုသိတဲ့လုံးလုံးတခြားစုံတွေတွေကုန်လဲသေးမှာသူမင်းကိုချစ်တယ်မင်းသူ့ကိုပြန်ချစ်မယ်လို့လဲမျှော်လင့်နေတုန်းနဲ့မင်းစီက reply လေးများရရင်ဦးမျိုးကခုံပေါ်ပြီး all hit နေတော့မယ်အဖြေတောင်းရင်တော့သူ့မမျက်ရည်ဝဲရမင်းကပညာသားပပနဲ့ရှော့ပစ်နေလို့လဲငိုလိုက်ကြီးလိုက်နဲ့အင်ကလူတွေလဲစိတ်ချမ်းသာရေးဆရာကိုခေါ်စစ်နေအောင်ပဲအဲ့လိုမင်းကိုယူတာမှသမင်းလို့ဟင်းလို့ပဲမျက်စောဖျားဆင်းချွတ်လဲမချွတ်တဲ့တန်ရောစင်နဲ့ကောင်မင်းမို့လို့ညင်းလို့တယ်နောက်ဆုံးချခင်ထားတဲ့မာနလေးကိုစားစီပြက်ကောက်သိမ်းလိုက်ပါလေမင်းပြောတဲ့တငယ်ချင်းဆိုတဲ့ကုန်ပုတ်လေးကိုတည်တဲ့ဒီဘက်ကစောင့်ထိန်လိုက်ပါမယ်မင်းလေးကကိုထင်ထားတဲ့ထပ်ဖို့လေးပြန်လာသေးတယ်မကောင်းတဲ့တိတ်တော့ကောင်းတဲ့ဖိတ်လို့စိတ်နာစရာမတွေ့နဲ့အလေးလေးချလာရဲ့မင်းပြင်းနာကိုရိတ်တာတာလေးပဲသူနေထိုင်တခြားစီမိုးကောင်ရင်ရှားသည့်ဒေသရဲ့သွားပြီးအိမ်မက်တွေကိုစိုက်ပြုံးပြီးတဲ့ကောင်မျော်လင့်ချက်လေးတွေမှာဝေဝါးနေရပြီတကယ်ချင်းတွေကနေသားရဲ့ကြပြီလားမင်းရင်လည်းသူ့မှာဖြစ်စကားတွေကမရှိဒီလူကိုထားပြီးထွက်သွားတဲ့မှာမင်းနဲ့တက်ရအောင်မလှေကားတဲ့ညာကြီးဝေဟင်းမှာလွင့်သွားတဲ့လေကုန်နဲ့မြေပြင်ကရှစ်ဖိမြုံမို့နှစ်ယောက်ချက်ဆက်ထားတဲ့တန်ရုံးစင်ကျိုးတွေကိုကောင်မလေးကသစ်စိမ့်ချိုချိုအပြန်လာပေးမှုတဲ့ nickname မျိုးမျိုးကိုအိမ်မက်ထဲမှာနောက်ပြောင်ပြီးရှောက်ခွန်နေတုန်းတဲ့အရင်လုံးနေရှင်လာဖွင့်မလာလို့တယ်လီဖုန်းလေးကပေါ့ကြောင့်ဒီစောင့်မြော်နေတုန်းနဲ့ကောင်လေးရရကောင်မလေးကဒီဘွားနဲ့ဒီမြပဲလို့ပြောတာတော့ပြန်စစ်ပြေကျင်တယ်လို့ကြီးကြတယ်ဘွားကအကိုရေးတဲ့ချင်းတယ်လို့ကာယံပဲညီပါမလဲသူ့ဆုံးမြတ်ချက်ကတည်ကြပဲငါမထုတ်ဖို့တာတဲ့ခံစားချက်တွေဖြီးမပြရဲဘိုင်းကောင်ကြောက်ဖိထားတဲ့ညီမငယ်မင်းကကိုထင်တာထက်တော်မှမိမပူတည်တာခက်ခက်ခဲခဲတီဆောက်လာခဲ့တဲ့ခင်မင်မှုတွေကိုအလွယ်လေးပြစ်ထားခဲ့ပြောခဲ့ဘူးတဲ့အတိတ်တွေနဲ့မတရားပေါင်းတောင်းချောက်တော်ကိုထဲ့တွဲတဲ့သားနဲ့ပုံမြင်လေးရဲ့အဆုံးမှာကောင်မလေးကနောက်တစ်ယောက်ကိုတကယ်ရွေးချစ်သွားတယ်ကောင်လေးကြတော့ရင်ကွဲနာချဟိုးကောင်းကင်မှာကျေလေးဖြစ်သွားတယ်လေကကိုထင်ထားတဲ့ထောက်ဖို့လေးပြလာသေးတယ်မကောင်းတဲ့တိတ်တော့ကောင်းတဲ့ဖိတ်လို့စိတ်နာစရာမတွေ့နဲ့အလေးကလေးချလာတဲ့မင်းပင်နာကိုရိတ်သာသာလေးပဲမီလေးမေကာမျက်လုံးสิ่งที่ไอ้ดอลลี่ก็น่ะ